ယခုတိုင်းမှာမေတ္တာကမ္မဋ္ဌာန်းနဲ့တေကျင့်တရားကမ္မဋ္ဌာန်းပွားများအထောက်ရမှာဖြစ်ပါတယ်နောက်တစ်ချိန်တရားဟောတဲ့အချိန်ပိုင်းမှာပင်တိုင်းကမ္မဋ္ဌာန်းဖြစ်တဲ့အာနာပါနမတ်ပုံမှန်နည်းများစတင်သင်ကြားတော့မှာဖြစ်ပါတယ်ဦးဇင်းရဲ့မောင်တော်မြေစင်းဒီမှာပင်တိုင်းကမ္မဋ္ဌာန်းဖြစ်သည့်အာနာပါနကမ္မဋ္ဌာန်းဖြစ်တမာတိမထူတောင်းခင်မှာရှေးဥစွာပွားများအထောက်ရတဲ့ကိုယ်ဆောင်ကမ္မဋ္ဌာန်း၄ပါးရှိပါတယ်နံပါတ်1ကဗုဒ္ဓနုတ္တိဘာဝနာနံပါတ်2ကမေတ္တာဘာဝနာနံပါတ်3ကတေကျင့်တရားနံပါတ်4ကအတုပဘာဝနာဆိုပြီးတော့ဒီ၄ပါးပွားများအထောက်ရတယ်ဒီ၄ပါးကိုဓမ္မရဲ့ကိုယ်ရံတော်ဒီလို့ခေါ်ပါတယ်တရားအထုတ်တဲ့ယောဂီပုဂ္ဂိုလ်တရားအထုတ်တဲ့ခါမှာတရားမရတာမကောင်းဘူးဆိုရင်ဒီကပ္ပဋ္ဌာန်းတွေပွားများပေးခြင်းဖြင့်အစဉ်ပြေသွားနိုင်တယ်တရားအထုတ်တဲ့ခါမှာတရားတွေကမတိုးတက်ဘူးကမ္မဋ္ဌာန်းလုံးမှာညီငွေတွေဆိုရင်ဒီကမ္မဋ္ဌာန်းတွေရဲ့အကူအညီကိုယူရပါတယ်အဲ့ဒီကမ္မဋ္ဌာန်းတွေကမနေ့ကတော့ကဗုဒ္ဓနုတ္တိဘာဝနာမနကမိမိတို့ပွားခဲ့ပြီးပြီယခုထိုင်မှာတော့မေတ္တာကမ္မဋ္ဌာန်းနဲ့တေကျင့်တရားပွားများအထောက်ဖို့မိမိတို့ပွားများအထောက်ရပါမယ်ဒါကြောင့်ပန်းဖလက်လေးလမ်းလိုက်မယ်ပန်းဖလက်စာရွက်လေးမေတ္တာပွားဖို့အစီအစဉ်တွေ့လားမေတ္တာပွားဖို့အစီအစဉ်ဆိုတာလေးတွေ့လားကိုရှိတဲတဲ့နိုင်စကောဝိုင်းတစ်ခုကဲ့သို့စိတ်ထဲကနေပြုလုပ်ပြီး30ပုံသားတတ္တဝါတွေအဲ့ဒီစကောဝိုင်းတွေကိုထည့်ပါပြီးရင်မသူမေတ္တာပို့ရမှာလေကိုယ်မေတ္တာပို့ရမယ်အဲ့ဒီမေတ္တာပို့တဲ့ဆိုရိုးလေးရတော့အောင်9ကောက်လောက်ဆိုပါမယ်ဆိုမယ်ငါတိဘေးရန်ကင်းရပါလို့ဤချမ်းသာရပါလို့ဤငါဘေးရန်ကင်းကွာချမ်းသာတကဲ့သို့အသက်နဲ့ခန္ဓာကိုယ်ထင်ရှားရှိသည်များတတ္တဝါတွေဘေးရန်ကင်းကြပါစေချမ်းသာကြပါစေငါသည်ဘေးရန်ကင်းရပါလို့ဤချမ်းသာရပါလို့ဤငါဘေးရန်ကင်းကွာချမ်းသာတကဲ့သို့တဲ့နဲ့ခန္ဓာကိုယ်ထင်ရှားရှိသည်များတတ္တဝါတွေဘေးရန်ကင်းကြပါစေချမ်းသာကြပါစေငါသည်ဘေးရန်ကင်းရပါလို့ဤချမ်းသာရပါလို့ဤငါဘေးရန်ကင်းကွာချမ်းသာတကဲ့သို့တဲ့နဲ့ခန္ဓာကိုယ်ထင်ရှားရှိသည်များတတ္တဝါတွေဘေးရန်ကင်းကြပါစေချမ်းသာကြပါစေပန်းပလက်လေးပိတ်မယ်မျက်စိလေးမိတ်ဘဝမစီသေးနဲ့အောင်အလွတ်ဆိုကြည့်မယ်၃ကောက်ငါသည်ဘေးရန်ကင်းရပါလို့ဤချမ်းသာရပါလို့ဤငါဘေးရန်ကင်းကွာချမ်းသာတကဲ့သို့
တနေ့ခန္ဓာကိုယ်ထင်ရှားရှိသည်မြတ်တတဝါတွေဘေးရန်ကင်းကြပါစေချမ်းသာကြပါစေငါသည်ဘေးရန်ကင်းရပါလို၏ချမ်းသာရပါလို၏ငါဘေးရန်ကင်းကွာချမ်းသာတကယ်တော့တနေ့ခန္ဓာကိုယ်ထင်ရှားရှိသည်မြတ်တတဝါတွေဘေးရန်ကင်းကြပါစေချမ်းသာကြပါစေရပြီပေါ်ပုံပေါ်နီလေးနားထောင်မယ်ငါသည်ဘေးရန်ကင်းရပါလို့ဤချမ်းသာရပါလို့ဤလို့ဆိုတာနဲ့ကိုယ့်ရဲ့ပြုံးပျော်ရွှင်နေတဲ့ပုံကိုအာရုံရှုဘသူရဲ့ပုံအာရုံရှုမလဲကိုယ့်ရဲ့ပြုံးပျော်ရွှင်နေတဲ့ကိုယ့်ရဲ့မျက်နှာကိုယ့်ဘက်ကိုပြန်အာရုံပြုလိုက်မမြင်လဲကိစ္စမရှိဘူးကိုယ်စိတ်ကကိုယ်ကိုမေတ္တာပို့ပြီးပို့နေပေမဲ့ကိုယ်စိတ်ကတခြားအတွေ့တခြားသောနေရာတွေရောက်နေမှဆိုလို့ကိုယ်မေတ္တာပို့တဲ့ကံပါဘသူကိုအာရုံပြုမလဲကိုအာရုံပြုပေါ့နော်ဘယ်လောက်ထိအာရုံပြုရင်အကောင်းဆုံးလဲဆိုရင်တော့ပြုံးပျော်ရွှင်လာလောက်တဲ့ထိအာရုံပြုနိုင်ခဲ့မယ်ဆိုရင်တော့ဒါအကောင်းဆုံးပဲအဲ့တော့ကိုယ့်ရဲ့ပြုံးရွှင်နေတဲ့မျက်နှာလေးအာရုံပြုဆိုရိုးလေးပွားရမှာကငါသည်ဘေးရန်ကင်းရပါလို့ဤချမ်းသာရပါလို့ဤငါဘေးရန်ကင်းကွာချမ်းသာတကယ်တော့ပြီးရင်တော့တတ္တဝါတွေအာယုံပြုတတ္တဝါတွေဆိုတာတော့32ဘုံသားတတ္တဝါတွေကအမြောက်များစွာရှိတယ်အကုန်လုံးလိုက်ပြီးတော့ဦးဇင်းတို့အာယုံမပြုတ်နိုင်ဘူးအဲ့တော့မြင်နိုင်တဲ့လောက်ကုန်းပေါ်မှာဆိုရင်လူတွေရှိမယ်နွားတွေချင်းသီးတွေကြားတွေပေါ့နော်မြင်းတွေရှိမယ်ရေထဲမှာဆိုလို့ရှိရင်ငါးတွေမိချောင်းတွေလိတ်တွေရေတရဝါတွေရှိမယ်ကောင်းကင်မှာတောင်ပံတစ်ဖက်နဲ့ပြန်နိုင်တဲ့ငှက်တွေရှိမယ်နတ်မြမာတွေရှိမယ်အပယ်ငရဲသားတွေရှိမယ်အပယ်ဒုက္ခရိပုံကပုဂ္ဂိုလ်တွေရှိမယ်အဲ့တော့32ဘုံသားတတ္တဝါတွေဆိုတဲ့သိတင်ညာအမှတ်လေးထားပြီးတော့မြင်နိုင်တဲ့လောက်လေးတတ္တဝါတွေအကုန်လုံးမမြင်လဲရတယ်တခုမှမမြင်လဲရတယ်တတ္တဝါတွေဘက်ကိုစိတ်တင်ညာလေးရှိထားရမယ်။ဘာရှိထားရမလဲ။စိတ်တင်ညာလေးရှိပြီးရင်ဘယ်လိုပွားမလဲ။အသက်နဲ့ခန္ဓာကိုယ်ထင်ရှားရှိသည်မြတ်တတ္တဝါတွေဘေးရန်ကင်းကြပါစေချမ်းသာကြပါစေကိုအာယုံပြုမယ်။ငါသည်ဘေးရန်ကင်းရပါလို့ဤချမ်းသာရပါလို့ဤငါဘေးရန်ကင်းကွာချမ်းသာတကယ်တော့တတ္တဝါတွေအာယုံပြုမယ်အတ္တနဲ့ခန္ဓာကိုယ်ထင်ရှားရှိသည်ဗျာတတ္တဝါတွေဘေးရန်ကင်းကြပါစေချမ်းသာကြပါစေပွားတတ်ပြီလားဒါ30ဘုံသားတွေပိတ္တာပွားတာနော်ပိတ္တာဆိုတာက30ဘုံသားတွေမှာမဟုတ်ဘူးတူးချင်းတယောက်ချင်းစီတယ်ပိတ္တာပွားရတယ်ပိတ္တာပွားတဲ့အခါမှာဒါလေးကိုမှီပြီးတော့မိမိတို့ပွားမယ်ဆိုကြပါစို့ကိုယ်မှာအဖေမေရှိတယ်အဖေမေမေတ္တာဖို့မယ်ဆိုရင်30ဘုံသားတတ္တဝါဒီနေရာမှာဗာထည့်မလဲအဖေမေနာမည်လေးထည့်ပြီးတော့မေတ္တာဖို့ကဲမိမိတို့ရဲ့အဖေမေတွေဒါအကုန်လုံးအဖေမေရှိကြတာပဲအဖေမေတွေမေတ္တာဖို့ခြင်းပဲဘယ်လောက်ဒီအာယုံရှုမလဲဆိုရင်ကိုယ်အဖေမေရဲ့ပြုံးပျော်ရွှင်နေတဲ့ပုံကိုအာယုံရှုဘယ်လောက်အာယုံရှုမလဲပို့မဲ့ပုံစံလေးကငါသည်ဘေးရန်ကင်းရပါလို့ဤချမ်းသာရပါလို့ဤငါဘေးရန်ကင်းကွာချမ်းသာတကယ်တော့ငါဤအဖေမေတို့သည်
ဘေးရန်ကင်းကြပါစေချမ်းသာကြပါစေကိုဘာနေတူပို့တဲ့ကမှာတော့နံပါတ်လေးတက်ပေါ့နော်ငါအမေဘသူသည်ဘေးရန်ကင်းပါစေချမ်းသာပါစေအဲ့တော့ဦးဇင်းကတော့မေတ္တာပို့ပြီးဆိုရင်သူ့စီကိုသွားမပို့ကိုယ်စီမှာပဲခေါ်ပို့တယ်ဆိုကြပါစို့ကိုယ့်ရဲ့ဆရာသမားမေတ္တာပို့မယ်ဦးဇင်းရဲ့ဆရာသမားဆိုရင်လက်ကူဘော်ဒီအင်ဂျင်ရိတာဆရာတော်ကိလာတာပေါ့နော်ဒါဆိုဦးဇင်းရဲ့ဆရာလည်းဟုတ်တယ်အကိုဝမ်းခွဲလည်းဟုတ်တယ်ပေါ့နော်အဲ့တော့မေတ္တာပို့ပြီးဆိုပါစို့ကိုယ့်ရဲ့ရှေ့မှာဆရာတော်ဘုရားတရင်သုံးနေတယ်ဆရာတော်ဘုရားရဲ့ပြုံးပျော်ရွှင်နေတဲ့ပုံရိပ်ကိုအာယုံရှုတယ်ပြီးရင်နှလုံးသားတက်တဲ့ကိုစိတ်အာယုံပြုတယ်ဘယ်တက်တဲ့လဲနှလုံးသားတက်တဲ့လေးကိုစိတ်အာယုံလေးပြုပြီးတော့ဆရာတော်ဥကေလာတသည်ဘေးရန်ကင်းပါစေချမ်းသာပါစေဒီလိုမေတ္တာပို့တယ်အကယ်၍မိမိတို့ကလည်းပဲမိမိတို့အမေအဖေအဝေးမှာရှိနေတယ်အဝေးမှာရှိနေတယ်ဆိုတော့မြန်မာနိုင်ငံတော့ပြန်မနေနဲ့ဘယ်မှာခေါ်မလဲကိုယ့်စီကိုခေါ်ကိုယ့်ရဲ့ရှေ့မှာကိုယ့်ရဲ့အမေဓမ္မမုတ်အဖေပေါ့နော်တယောက်စီရှေ့မှာတိုင်းနေတယ်သူ့ရဲ့ပြုံးပျော်ရွှင်နေတဲ့ပုံရိပ်လေးအာယုံပြုတ်ရဲ့အာယုံပြုတ်ပြီးသွားပြီဆိုရင်ဘယ်တက်တက်လေးကိုစိတ်ညွတ်မလဲနှလုံးသားလေးတက်တက်လေးစိတ်ညွတ်လိုက်ဘာကြောင့်နှလုံးသားတက်တက်ကိုစိတ်ညွတ်ခိုင်းတာလဲဆိုရင်အကယ်၍လေးနမိတ်တွေရပြီဆိုရင်နှလုံးမှာသွားပြီးတော့တွေ့တယ်ကိုယ့်ရဲ့မေတ္တာတက်ပို့လိုက်တဲ့အခါမှာနှလုံးလေးတွေသွားသူ့ရဲ့နှလုံးလေးတွေကပူနေတယ်အေးနေတယ်လှုပ်နေတယ်လုံးသားလေးကဖြူလာတယ်ဒီလိုသဘောတရားလေးတက်ရောက်တာဒါကြောင့်နှလုံးသူ့ရဲ့နှလုံးလေးအေးတဲ့အထိသူ့မှာနှလုံးလေးကဖူးနေတယ်ဆိုသူ့မှာခက်ခဲလေးတွေရှိတယ်ပူလောင်မှုလေးတွေရှိတယ်အဲ့ဒါလေးတွေပျောက်သည့်အထိကိုယ်ကနှလုံးလေးကိုစိတ်လေးနဲ့ညွတ်ပြီးတော့မေတ္တာပို့လိုက်မယ်ဆိုရင်သူ့မှာအန္တရာယ်တွေကင်းသွားတာတွေတောင်ရှိတယ်အဲ့တော့နှလုံးလေးတက်တက်လေးအာယုံစိုက်ပြီးတော့ငါအဖေသည်ဘေးရန်ကင်းပါစေချမ်းသာပါစေဒီလိုမေတ္တာပို့အကယ်၍ကိုယ့်ရဲ့အမေဖေကနေမကောင်းဘူးအဲ့ရတဲ့မှာတော့ဘုံလဲနေတယ်မထနိုင်ဘူးဆိုရင်တော့ကိုယ်စိတ်ထဲမှာတော့အကောင်းပကတိကိုယ်ဖေးမေးလန်းဆန်းအကောင်းပတိကျမ်းပါပြီးတော့နေတယ်သူ့ရဲ့နှလုံးသားလေးကိုတက်တက်လေးအာယုံပြုပြီးတော့မေတ္တာပို့မယ်ဆိုရင်ကိုယ့်ရဲ့ဖေးမေးတွေကျမ်းမာရေးတွေတောင်မှကောင်းသွားတာတွေရှိတယ်ယောဂကုစားစိတ်ဆွမ်းအားတဲ့စိတ်နဲ့ယောဂကုတာရှိတယ်ဦးဇင်းတို့မြေစဉ်တတိယနီးဆိုရင်ဒါစိတ်ဆွမ်းအင်နဲ့ယောဂဗျာတွေကုတယ်အခုတော့စိတ်ဆွမ်းအင်ဘာနဲ့ကုတာလဲဆိုလို့ရှိရင်သစ္စာမေတ္တာနဲ့ကုတာပဲပေကြီးတွေရွတ်တယ်ဆိုတာပေကြီးဆိုတာဒါသစ္စာမေတ္တာပဲသစ္စာမေတ္တာရဲ့အစွမ်းကြောင့်ယောဂဗျာတွေပျောက်သွားတယ်အခုလည်းကိုယ့်ရဲ့အမေဖေးကဲ၍နေမကောင်းမှုအိယာထဲမှာဘုံလေးနေတယ်ဆိုရင်တော့တကယ်အကောင်းပကတိတိုင်းကျမ်းမာပြုံးပျော်ရွှင်နေတဲ့ကိုယ့်ရဲ့အမိရဲ့ပုံရိပ်လေးအာယုံယူပြီးတော့မှမေတ္တာပို့ပြီးကျမ်းမာသွားလိမ့်မယ်နော်။နောက်ကိုယ်ဆရာသမားတွေရှိမယ်ကိုယ်ဆရာသမားတွေလည်းမေတ္တာပို့ပါ။ဘာတွေမေတ္တာပို့မလဲ။ဆရာသမားတွေဆရာသမားတွေမေတ္တာပို့တဲ့အခါမှာလည်းဒီတိုင်းပဲဘယ်လောက်ထိအာယုံရှိမလဲပြုံးပျော်ရွှင်လာသည့်ထိအာယုံရှိပြီးတော့မေတ္တာပို့ပြီးကိုယ့်ရဲ့အလုပ်သမားတွေကိုယ့်ရဲ့အလုပ်ရှင်တွေဒါတွေလည်းမေတ္တာပို့ကိုယ်မုန်းတဲ့ပုဂ္ဂိုလ်တွေရှိမယ်ဘဝမှာကိုယ်ချစ်တဲ့ပုဂ္ဂိုလ်လည်းရှိမယ်ကိုယ်ကိုမုန်းနေတဲ့ပုဂ္ဂိုလ်တွေလည်းရှိမယ်ကိုယ်ကရွေးချယ်ပိုင်းကမရှိဘူးပေါ့နော်တွတ်တော့ကိုယ်စိတ်ကတော့ဖောက်လဲဖောက်ပြန်မဖြစ်ဖို့လိုအပ်တယ်ကိုယ့်ရဲ့ရန်သူကိုယ်မုန်းတဲ့ပုဂ္ဂိုလ်တွေလည်းပြုံးပျော်ရွှင်လာလောက်တဲ့ထိအာယုံရှုပြီးတော့မှမေတ္တာပို့ရမယ်အဲ့တော့မေတ္တာကမ္မဋ္ဌာန်းဦးဇင်းတို့သင်ကြားတယ်သင်ကြားတဲ့အခါမှာပွားရမှာက30ဘုံသားတတ္တဝါတွေမေတ္တာပွား30ဘုံသားမေတ္တာပွားရင်းနဲ့ကိုယ်နဲ့ပတ်သက်ဆက်နေတဲ့ပုဂ္ဂိုလ်တွေလိုက်ပြီးတော့မေတ္တာပွားတော့အဖေတွေမေတ္တာပွားအမေရှိသေးရဲ့အမေကိုမေတ္တာပို့ဆရာသမားတွေ
မေတ္တာဖို့အလို့ရှင်လို့သမားတွေမေတ္တာဖို့ကိုယ့်ရဲ့ညီကိုမောင်နှမတွေမေတ္တာဖို့ကိုယ့်ရဲ့သားသမီးတွေမေတ္တာဖို့ကိုယ့်ရဲ့ဆိုင်ရာရိုးရာဆိုင်နှက်တွေဒါလေးတွေအာယုံရှုပြီးတော့မှမေတ္တာပွားမယ်မေတ္တာပွားတတ်ပြီလားမေတ္တာပွားမယ်နော်ကိုယ့်အိမ်ရောက်တဲ့ကာမလေးဒီတိုင်းပဲမေတ္တာပွားမယ်ဆိုရင်ကိုမေတ္တာပို့တဲ့ကာမကိုယ့်ရဲ့ပုံရိပ်လေးအာယုံယူပြီးတော့မေတ္တာပို့တခြားသုံးတူတရားကိုမေတ္တာပို့မယ်ဆိုရင်သူ့ရဲ့ပုံရိပ်လေးပြုံးပျော်ရွှင်လာတော့တဲ့ဒီအာယုံလေးယူပြီးတော့မေတ္တာပို့အဲ့တော့ပို့နေရင်လည်းကိုယ်စိတ်လေးလှုပ်လှုပ်ကြည်နူးလာတယ်ကိုယ်စိတ်ကလှုပ်လှုပ်အေးချမ်းလာတယ်ဒါဆိုရင်မေတ္တာရောက်သွားပြီပေါ့နော်ဥဒ္ဒနတ္တလောကကြီးမှာမေတ္တာတဲ့လူအပ်တယ်ဥဒ္ဒနလူသားတွေမှာလောဘဒေါသတွေများတယ်ဆိုဆုံးကတော့အကောင်းမမြင်တဲ့စိတ်တွေများတယ်အကောင်းမမြင်တဲ့စိတ်တွေများတယ်တနိုင်ငံနဲ့တနိုင်ငံဆိုလို့ရှိရင်လည်းပဲစိတ်ရိတ်တွေတန်းနေတာရှိတယ်တခြားမရှိကြည့်နေဥစဉ်တို့နိုင်ငံဆိုရင်ဘာမှသိကောင်းတာမရှိတော့ဘူးပေါ့နော်အားလုံးကဒုက္ခတွေရောက်နေတာများတယ်အဲ့ဒီဒုက္ခတွေကိုယ်တိလျောက်သွားရောက်ပြီးတော့မကူညီနိုင်ဘူးကိုလှုပ်ပြီးနိုင်တာဘာပဲရှိသလဲဆိုတော့မေတ္တာပဲပို့ပေးနိုင်တယ်ဘာပဲရှိတာလဲအေးအကြောင်းမို့မေတ္တာများပြီးဘာများပြီးမလဲအေးဒါမေတ္တာပွားဖို့အဲ့တော့မေတ္တာပွားပုံပြီးတော့တည်ခြင်းတရားပွားပုံတည်ယူပါမယ်ယခုတိုင်မှာကမ္မဋ္ဌာန်းနှစ်ခုစလုံးပွားပါကမ္မဋ္ဌာန်းဘယ်နှခုလဲကမ္မဋ္ဌာန်းနှစ်ခုပေါ့နော်အဲ့တော့တည်ခြင်းတရားပွားပုံပန်းဖလက်လေးကြည့်လိုက်မယ်တွေ့လားတွေ့လို့ရင်ဆိုမယ်၃ကောက်လောက်ရတော့အောင်ခတ်သိမ့်သောတတ္တဝါတို့သည်တပွဲဒီနေကြသလိုငါလေးပဲတရားအောင်မှန်ပါတကားတရားချီသေးခတ်သိမ့်သောတတ္တဝါတို့သည်တပွဲဒီနေကြသလိုငါလေးပဲတရားအောင်မှန်ပါတကားတရားချီသေးခတ်သိမ့်သောတတ္တဝါတို့သည်တပွဲဒီနေကြသလိုငါလေးပဲတရားအောင်မှန်ပါတကားတရားချီသေးပန်းပလက်လေးပိမ့်ပဲတစ်ခေါက်မျက်စိလေးမိတ်ပြီးတော့အလွတ်ဆုံးပဲခတ်သိမ့်သောတတ္တဝါတို့သည်တပွဲဒီနေကြသလိုငါလေးပဲတရားအောင်မှန်ပါတကားတရားချီသေးဆိုတဲ့စာပိုက်လေးကအာမှန်နေပါတယ်တတ္တိခွန်အားတွေပါတယ်တည်ရဲတယ်အချင်းပြေဒီတည်ခြင်းတရားပဲချိန်လာငါတည်ရဲတယ်ငါပြင်ထားတယ်တည်ခြင်းတရားကိုငါသိထားတယ်ငါကြိုတင်ပြီးပြင်ဆင်ထားတာဖြစ်သည့်အတွက်မို့တည်ခြင်းတရားကိုရင်ဆိုင်ရဲတယ်ဆိုတဲ့အာမှန်တတ္တိခွန်အားတွေပါတယ်အဲ့တော့ဦးဇင်းတို့ကတည်ခြင်းတရားပွားဖို့အထူးပဲလိုအပ်တယ်။ဘာလို့လိုအပ်တာလဲဆိုလို့ရှိရင်အချိန်မရွေးတည်သွားနိုင်တယ်။လူဆိုတာကနေတိုင်းတည်ခြင်းတရားသို့သာဥတည်သွားနေတယ်။အဲ့တော့တတ္တဝါမှန်သမျှမတည်တဲ့ပုဂ္ဂိုလ်ဆိုတာမရှိဘူးအလုံးကတည်မှာပဲဦးဇင်းလည်းတည်မယ်မိမိတို့လည်းတည်သွားကြမဲ့ပုဂ္ဂိုလ်တွေပဲ။အဲ့တော့ဒီတည်ခြင်းတရားကိုလက်ခံဖို့အဓိကတော့လက်ခံရဲဖို့လိုအပ်တယ်လက်ခံပြီးတော့ပြီဆိုရင်တည်တဲ့အခါမှာလေတည်ငြိမ်နဲ့ရင်ဆိုင်နိုင်ဖို့လိုအပ်တယ်တည်တယ်ဆိုတာတော့တဘာဝတရားပဲမဆန်ဘူးကိုတယောက်တည်းကြုံတာမဟုတ်ဘူးသို့တော့ကြုံလာတဲ့အခါမှာရှင်ဆိုင်ပုံရှင်ဆိုင်နေတာတော့ကွာသွားတယ်တချို့ဓမ္မမရှိတဲ့ပုဂ္ဂိုလ်အတိမရှိတဲ့ပုဂ္ဂိုလ်ကတော့တည်ခြင်းတရားနဲ့ထိတ်တိုက်တွေ့ပြီဆိုရင်ထိတ်လန့်ကြောက်ရွံ့သွားတယ်ထိတ်လန့်ကြောက်ရွံ့လဲပဲတည်ခြင်းတရားကိုခေါ်မှာပဲပျော်လဲခေါ်မှာပဲဝမ်းလဲခေါ်မှာပဲမလိုက်ခြင်းလဲခေါ်မှာပဲအဲ့တော့
ဂျုံတဲ့ကံမှာတည်ငြိမ်နေဖို့လိုအပ်တယ်ပေါ့နော်အဲ့တော့ဒီနေ့ရောက်လို့ချင်ဦးဇင်းတို့တည်ကြရမယ်ပေါ့နော်ကဘာမြေကလူသားတွေကြည့်လိုက်မယ်ဆိုရင်လေအရင်ထွက်ခွာတဲ့ပုဂ္ဂိုလ်နဲ့နောက်မှထွက်ခွာတဲ့ပုဂ္ဂိုလ်ဒါပဲကွာတာပဲကဘာမြေကြီးဆိုတာအစ်လူတွေဆိုတာလဲသွားမယ်ပေါ့နော်ကိုရှိကအဘိုးဘွားဘီပင်တွေဒါတွေမရှိတော့ဘူးပေါ့နော်နောက်ဆိုရင်ကိုလည်းမရှိတော့ဘူးအဲ့တော့တည်ရမယ်ပေါ့နော်ဒီတည်ခြင်းတရားကိုကဆင်ခြင်ထားဖို့ပွားများထားဖို့လိုတယ်ဒီနေ့ငါတည်မယ်ဆိုတဲ့ဒီအတီလေးရှိမှကိုထိန်းနိုင်မှာကိုဘာလုပ်နိုင်မှာလဲမဟုတ်တဲ့အလုပ်တွေမကောင်းတဲ့အလုပ်တွေဒါလေးကတတိလေးကကိုပြီးမှမင်းတရားအောင်မယ်တရားမှဖြစ်တဲ့အတွက်မို့ဒီမကောင်းတာတွေဘာလို့လုံးနေမလဲမင်းတရားအောင်မယ်တရားမှဖြစ်တဲ့အတွက်မို့ဘာလို့ကောင်းတာတွေမလုပ်တာလေဒီချင်းတရားပေါ်တယ်ဆိုတာကမကောင်းတာလေးလည်းရှောင်ဖြစ်အောင်ကောင်းတာလေးတွေလည်းလုံးဖြစ်အောင်ပေါ့နော်နောက်ကိုယ်စိတ်ကလေးစိတ်ကောင်းနှလုံးကောင်းမွေးဖို့လိုတယ်ဗာမွေးဖို့လေစိတ်ကောင်းနှလုံးကောင်းမွေးပေါ့နော်တပတ်သားကိုကုညီမေတ္တာလေးတွေနဲ့ဆက်ဆံကရုဏာတရားတွေနဲ့ဆက်ဆံကျင်နာရှုရပြီးဘာလို့လဲဆိုတာတခဏပဲပေါ့နော်တခဏပဲနေရတာတခဏတော်တော်မှာတူနဲ့တူမခေါ်မပြောရံဖြစ်တာတွေမဖြစ်စေနဲ့ပေါ့နော်စိတ်ဆိုးစိတ်ရုပ်စိတ်ပုတ်တာတွေလည်းမထားနေပေါ့နော်ချိန်တန်တော့ထွက်ခွာသွားပြီဆိုရင်ဒါတွေကဘာမှမဟုတ်ဘူးဒီသဘောတရားလေးတွေသိဖို့သိခြင်းတရားပွားရမယ်အဲ့တော့ပွားပုံပွားနည်းကခတ်သိမ်းသောတတ္တဝါတို့သည်တဖွဲဖွဲတည်နေကြသလိုအဲ့လိုဆိုတာနဲ့အာယုံပြုရတာလေးပါတယ်ဘာအာယုံပြုမလဲဆိုတော့ကိုမြင်ဘူးတွေ့ဘူးတဲ့အလောင်းကောင်အာယုံပြုဘာအာယုံပြုမလဲအမျိုးသားဆိုရင်အမျိုးသားအလောင်းကောင်အာယုံပြုအမျိုးသမီးဆိုရင်အမျိုးသမီးအလောင်းကောင်အာယုံပြုကိုယ့်ရဲ့မိတ်ဆွေတွေကကိုယ့်ရဲ့ဆွေမျိုးတွေကတည်သွားတဲ့အာတုဘပုဂ္ဂိုလ်တယောက်ယောက်ပေါ့နော်အမျိုးသားဆိုရင်အမျိုးသားအလောင်းအမျိုးသမီးဆိုရင်လည်းအမျိုးသမီးအလောင်းပေါ့နော်ကိုယ်ဆွေမျိုးညာတကကိုယ်အတိတွေကကိုမြင်မှုတွေ့မှုတဲ့အလောင်းကောင်းလေးတစ်ခုအာယုံပြုတ်လိုက်မယ်အာယုံပြုတ်ပြီးတော့ဆိုရမယ့်ဆွေရိုးလေးကခတ်သိမ်းသောတတ္တဝါတို့သည်တဖွဲဖွဲတည်နေကြသလိုဒီလိုပွားတချို့တော့လေကိုမြင်မှုတွေ့မှုတဲ့အလောင်းကောင်းကမရှိပြန်ဘူးမရှိဘူးဆိုလို့ရှိရင်တော့သုံးတန်တိမ့်ချိုင်းတွေကိုအာယုံပြုဘာတွေအာယုံပြုမလဲသုံးတန်တိမ့်ချိုင်းတွေပေါ့နော်တတ္တဝါတွေတည်ကြည်ပြီးတော့မြုပ်နှံထားတဲ့သုံးတန်တိမ့်ချိုင်းတွေမျက်စိစိတ်အာယုံမှာအာယုံပြုပြီးတော့ခတ်သိမ်းသောတတ္တဝါတို့သည်တဖွဲဖွဲဒီနေကြသလိုဒီလိုလေးဆိုရိုးလေးဆိုပြီးတော့ပွားပြီးရင်အဓိကရေးကြီးတာကငါလည်းပဲဒီစာပိုက်လေးရောက်တာနဲ့ကိုတည်နေတဲ့ပုံကိုအာယုံရှုဘယ်သူအာယုံရှုမလဲကိုတည်နေတဲ့ပုံကိုတည်နေတာကကဲကိုရဲ့အိမ်မှာကရင်ပေါ်မှာပလက်ကလေးခြေမနှစ်ဖက်ကိုကျိုးလေးနဲ့ချီလက်ကလေးကိုဘေးချပေါ့နော်မြတ်တွန်းဟောက်ဖက်လေးနဲ့ကနာကုမမဘာသွေးမှမရှိတော့ဘဲနဲ့အေးဆက်တောင့်တင်းနေတဲ့ကိုယ့်ရဲ့မေတ္တာရုပ်ကိုယ့်ရဲ့အတုပခန္ဓာကိုယ်ဒါကိုအာယုံပြုမယ်ဆိုရင်လည်းရတယ်ဓမ္မမဟုတ်ဦးဇင်းတို့ရေဝေးတုတ်တံပေါ့နော်ဉာဏ်ကုန်မှဆိုရင်ရေဝေးထိန်ပင်တို့ရေဝေးတို့ပို့တယ်ထိန်ပင်ကတော့ဦးဇင်းတစ်ခါမှမရောက်ဘူးဆိုတော့ထားလိုက်တော့အဲ့တော့ရေဝေးတုတ်တံပေါ့နော်ထိုင်းနိုင်ငံမှာတော့ဘယ်လိုပို့တယ်တော့မသိအဲ့တော့ရေဝေးတုတ်တံပါပို့ပြီးဆိုရေခဲတိုက်တယ်ထားပြီးရင်ဘာလုပ်လဲအခေါင်းထဲမှာအလောင်းပြင်တယ်အဲ့တော့မိမိတို့ကဘယ်လိုလေးအာယုံပြုမလဲဆိုရင်အခေါင်းထဲမှာကိုယ့်ရဲ့အလောင်းပြင်ထားတာလေးအာယုံပြုဘယ်ထဲမှာလဲအခေါင်းထဲမှာပေါ့နော်ကြောက်မနေနဲ့နော်ကြောက်เสียတော့မဟုတ်ဘူးဟာရှင်ဘုရားခေါင်းကြီးနဲ့အဓိပ္ပာယ်လည်းမရှိမင်္ဂလာလည်းမရှိဆိုပြီးတော့တွေးမနေနဲ့နော်နောက်ဆိုလို့ရှိရင်အဲ့ဒီအခေါင်းထဲကရောက်ကိုရောက်ပါပဲအဲ့တော့ကြီးကြီးကျယ်ကျယ်ဖြစ်ချင်တယ်ဆိုရင်တော့လှုပ်လိုက်ပေါ့နော်မှန်ကောင်းလှုပ်မလားပေါ့နော်စပယ်ရှယ်အခေါင်းနဲ့လှုပ်ချင်လဲလှုပ်လိုက်ပေါ့နော်အခေါင်းတောင်မှ
တချို့ကရွေးတာရှိတယ်တည်သွားတဲ့အခါမှာအဲ့တော့အကောင်းထဲမှာကိုကအလောင်းပြင်ထားမယ်ဘိုက်ပေါ်မှာလည်းဗာတင်မလဲပန်းဒီတဝီဝီပေါ့နော်နင်းစီကလေးတွေတို့စပယ်ပွန်လေးတွေတို့ဘိုက်ပေါ်မှာဒါတင်ထားတယ်နော်တည်ပြီဆိုလို့ရှိရင်ကဲမျက်နာလေးပဲလိမ့်ချေလိုက်အောင်ပေါင်နာတွေဖွေးသားတုပ်ပြလိုက်ပေါ့နော်မျက်နာပေါင်နာတွေတုပ်နှကန်းဒီလေးတွေစိုးဒါမှကြည့်ပြောရှုပြောဖြစ်သွားအောင်အဲ့တော့အကောင်းထဲမှာကိုယ့်ရဲ့အလောင်းကိုတည်နေတယ်ပေါ့ကိုယ့်ရဲ့မိတ်ဆွေတကယ်ချင်းတွေပေါင်းတဲ့နေရာလေးလိုက်ဖို့တွေပေါ့နော်လွမ်းသူပန်းခွေတွေကလည်းရှိတယ်ခေါင်းရက်မှာကိုယ့်ရဲ့ဓာတ်ပုံလေးကထောင်ထားတယ်အဲ့ဒါလေးကိုကမြင်အောင်ကြည့်ပြီးတော့ပွားရမယ့်ဆိုရိုးလေးကငါလေးပဲတရားအောင်မှန်ပါတကားတရားချီသေးတရားချီသေးဒီလိုပွားအဲ့တော့သုံးတန်သိဉ္ဇိုင်းဝါမှာဒီလိုအခေါင်းနဲ့တကြိုတာမပွားခြင်းဘူးဆိုရင်လေမီးပုံပေါ်မှာမီးရှို့နေတဲ့ပုံကိုအာယုံပြုဘယ်ပေါ်မှာလဲမီးပုံပေါ်မှာဦးဇင်းတို့ဘုန်းကြီးတွေပြန်တော်မူပြီးဆိုရင်တော့တေချာတော့မီးရှို့ခံရတာပဲပေါ့နော်တင်ပုံနဲ့မီးတွေတင်ပြီးတော့မီးရှို့တာအဲ့ဒီမီးရှို့တဲ့မြင်ကွန်းကိုလည်းအာယုံယူပြီးတော့ပွားလို့ရတယ်ဘယ်လိုပဲပွားပါအဓိကတော့ကိုယ်တည်နေတဲ့ပုံဖော်ရမယ်ဘယ်သူပုံဖော်ရမှာလဲကိုယ်တည်နေတဲ့ပုံလေးကိုပုံဖော်ပြီးတော့ပွားပေါ့နော်ဆိုရိုးလေးကခတ်သိမ်းသောတတ္တဝါတို့သည်လို့ဆိုတာနဲ့တပြိုင်တည်းကိုမြင်ဘူးတွေ့ဘူးတဲ့အလောင်းကောင်အာယုံပြုငါလည်းပဲလို့ဆိုတာနဲ့တပြိုင်တည်းဘယ်သူအာယုံပြုမလဲကိုတည်နေတဲ့ပုံကိုအာယုံပြုမယ်ပွားတတ်ပြီလားပွားတတ်ပြီနော်ပွားတတ်ပြီဆိုရင်ယခုတိုင်းမှာဒီကမ္မဋ္ဌာန်းနှစ်ခုတစ်ခုစီပွားမယ်ဆိုလဲပွားလို့ရတယ်တစ်လက်စီပွားမယ်ဆိုရင်လည်းပွားလို့ရတယ်အဲ့တော့မေတ္တာကမ္မဋ္ဌာန်း9မိနစ်ပွားပြီးသွားပြီဆိုရင်တည်ခြင်းတရား9မိနစ်ပွားတည်ခြင်းတရားလေး9မိနစ်ပွားပြီးသွားပြီဆိုရင်မေတ္တာကမ္မဋ္ဌာန်း9မိနစ်ပွားမေတ္တာကမ္မဋ္ဌာန်း9မိနစ်လောက်ပြည့်ပြီဆိုရင်တည်ခြင်းတရားကမ္မဋ္ဌာန်းကို9မိနစ်လောက်ပွားတရားမပြုတ်မချင်းတလက်စီပွားများအထုံပဲဒါကြောင့်မျက်နာဘဝစီမယ်မျက်နာဘဝစီမယ်မျက်နာဘဝစီမေတ္တာပွားမယ်ကိုယ့်ရဲ့ပြုံးပြောရှင်နေတဲ့ပုံလေးအာယုံရှုမပြုံးလေရတဲ့ကိုအာယုံပြုထားတဲ့သဘောတရားလေးသိရအောင်ထားပြီးရင်ဆိုရိုးလေးနဲ့ပွားမယ်ငါသည်ပေးရန်ကင်းရပါလို့ဤချမ်းသာရပါလို့ဤငါပေးရန်ကင်းကွာချမ်းသာတကဲ့သို့တတ္တဝါတွေအာယုံရှုအသက်နဲ့ခန္ဓာကိုယ်တင်ရှားရှိသမျှတတ္တဝါတွေပေးရန်ကင်းကြပါစေချမ်းသာကြပါစေဖြည်းဖြည်းနဲ့မှန်မှန်ပွားပါအမြန်ကြီးမပွားရဘူးနှလုံးသားထဲမှာထည့်ပြီးတော့ဆွဲငင်ကစိတ်နှစ်ပြီးတော့ပွားများအထုတ်ပါကမ္မထာအထုတ်တယ်ဆိုတာကလောမချရအောင်ဖြည်းဖြည်းနဲ့မှန်မှန်လေးကိုလုပ်တဲ့အလုပ်ကိုစိတ်စနစ်ချစွာတည်တည်တတ်တတ်လေးပွားများအထုတ်ရပါတယ်ဓမ္မသာလျင်ကမ္မထံတရားဟာတိုးတက်နှုံးမြင်ပါတယ်လောနဲ့လုံပဲဆိုရင်တော့မတိုးတက်နိုင်ဘူးဒါကြောင့်မလောပါနဲ့ဖြည်းဖြည်းမှန်မှန်လေးပွားပါငါသည်ပေးရန်ကင်းရပါလို့ဤချမ်းသာရပါလို့ဤငါပေးရန်ကင်းကွာချမ်းသာတကဲ့သို့တဲ့နဲ့ခန္ဓာကိုယ်တင်ရှားရှိသမျှတတ္တဝါတွေပေးရန်ကင်းကြပါစေချမ်းသာကြပါစေဒီမေတ္တာဖို့ထဲမှာပဲကိုယ့်ရဲ့မိဖေကိုယ့်ရဲ့ဆရာသမားကိုယ့်ရဲ့သားသမီးကိုယ့်ရဲ့ညီကိုမောင်နှမကိုယ့်ရဲ့လှူရှင်လှူသမားဓာတ်တွေကိုထည့်ပြီးတော့မေတ္တာပို့သသွားပါမယ်